โอเคဒီနေ့ကကြတော့တမတင်လိုက်တဲ့ဗီဒီယိုရဲ့အောက်မှာပေါ့နော်ညီမလေးတယောက်က comment လာမှန်းထားတယ်နော်ဒီမှာဖတ်ပြမယ်နော်အခုတော်တော်ချမ်းသာနေပြီလားတဲ့စူးစမ်းနေတာကိုပိုင်စီးပွားရေးကြီးနေဆိုတော့တဲ့နင်တို့အလုပ်ကိုအယူတွေပဲလုပ်ကြမယ်တဲ့ကိုပတ်စံပေးမှရတာစောက်ပေါ်အလုပ်တဲ့အေးအရန်နဲ့မှကျေးဇူးတင်တယ်နော်ညီမလေးနော်မှန်းပြီတဲ့အတွက်နော်အမပြောပြမယ်စောက်ပေါ်အလုပ်လို့ပြောရအောင်နော်ညီမလေးဥပမာအမပြောပြမယ်နော်ဥပမာလေးပြောပြမယ်ညီမလေးကပစ္စည်းတစ်ခုခုထားလိုက်ကျမရေးနဲ့ပတ်သက်တဲ့ပစ္စည်းပဲဖြစ်အလှပနဲ့ပတ်သက်တဲ့ပစ္စည်းပဲဖြစ်ဖြစ်ညီမလေးကအဲ့ဒီပစ္စည်းလေးကိုသွက်ဝဲမယ်ဆိုလို့ရှိရင်ညီမစီကငွေမပေးဘဲနဲ့ညီမအဲ့ဒီပစ္စည်းကိုရလာမလားနော်အဲ့ဒါတခုနော်နောက်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ညီမလေးလေးလာမှုအားနည်းနေတယ်နော်ညီမလေးအရင်ဆုံးသွားလေးလာပါပြီးတော့နောက်တစ်ခုမှပြောချင်တာဘာလဲဆိုလို့ရှိရင်လူတတော်များများကကိုကလောက်လိုက်တယ်နဲ့ဝင်ငွေရတယ်ထင်တယ်အမပြောပြမယ်နော်ကိုကအလုပ်ရုံမှာအလုပ်သတ်ဆက်မှတ်တယ်အလုပ်လုပ်တယ်တဲ့ကဲကိုအလုပ်မစင်မနဲ့တစ်ထည့်အလုပ်ပေးမလားဟုတ်တယ်ဟုတ်เอออะล่ะแล้วกูตีถาตื่นเลยเนาะญิม่าเลยเนาะอ่ะจังโมญิม่าเลยเลลาบาลุเนาะပြောချင်တယ်သွားလေးလာလို့ရတယ်ဒါပေမဲ့ญิม่าเลยမကြိုက်ရင်မလုံးねကြိုက်ရင်လုံးဘာမှမဖြစ်ဘူးအမတော့ဒီအလုပ်ကိုအရန်နဲ့မှကြိုက်တယ်အရန်နဲ့မှချစ်တယ်ဘာဖြစ်လို့လဲအမရဲ့ဘဝကြီးကိုတစစ်ချိုပြောင်းလဲသွားစေတဲ့အတွက်เนาะอ่ะจังโมလူတိုင်းလူတိုင်းเนาะဘလောက်ကြီးပဲအလုပ်ကကောင်းနေပါလေစေဝင်းငွေဘလောက်ကြီးပဲကောင်းနေပါလေစေကိုယ့်ရဲ့ကြိုးစားမှုမပါဘူးဆိုလို့ရှင်ပဲအရာမှလွယ်လွယ်နဲ့မရဘူးเนาะကိုကြိုးစားရင်ကိုရတယ်ဒါကိုပိုင်စီးပွားရေးဆိုတော့ပိုတောင်ဆိုးသေးတယ်ကိုမြတ်မြတ်ကြိုးစားရင်မြတ်မြတ်ရမယ်ဒါပဲเนาะကိုမလုပ်ဝင်နဲ့အိတ်နေမယ်ဆိုတော့ဘာမှမရဘူးเนาะဘယ်အလုံးမဆိုဒီအလုံးမှမဟုတ်ပါဘူးလို့ပြောချင်ပါတယ်เนาะကျေးဇူးတင်တယ်เนาะညီမလေးကျေးဇူးတင်ပါတယ်ရှင်